မင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะချက်ပရိသတ်ကြီးများအတွက်ကျွန်တော်နေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့တော်တော်ရိုင်းနေသူမတဲ့ပုံနယ်ပြီးဒုံနယ်တဲ့ချစ်သူလေးရဲ့ကောက်ကွက်တွေကိုကြည့်ပြီးအဲ့ဟောမင်းတန်နေတဲ့ဆိုဖီးယားရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ရဲ့ဆိုဖီးယားဆိုတာနဲ့
ဒီနေ့ကျွန်တော်တို့ဒီမိုင်းမှာနေထိုင်ရတာပဲဖြစ်ပါတယ်သူပိုင်းကနေပရိသတ်တွေနဲ့မပြတ်အောင်လူမှုကွန်ရက်ကနေပုံရိပ်လေးတွေစားလေးတွေတင်ပေးနေရှိပါတယ်เนาะခုဆိုရင်လည်းသူမှချစ်သူလေးနဲ့အတူတူပျော်ရွှင်ကြချိန်လေးတွေကိုဖြတ်သန်းနေရပဲဖြစ်ပါတယ်ခင်ဗျချစ်သူတပါးကချစ်သူစိတ်ကောင်းတာတွေရှိပေမဲ့လည်းယနေ့ထိချစ်နေကြတာပေါ့ခင်ဗျကိုဆိုရင်လည်းနောက်တာကြည်နူးနေတယ်ဗီဒီယိုလ